假如伊哩嘛，听声音啊，伊嘛有留了我们电话咯，伊嘛咧听下伊咧听下咧，我们就来听下咧，是不？咱们应该表达咧，就是嘛，我们就慢慢背下咧，你看我们要背下咧。别看我们那土话咯，阿拉噶咯，你那土话咯，印度语嘛，我外国听不得咯，表达咧，大家，对嘛，印度语，对印度语，对谁的嘛，听的熟音。这外的苦的嘛，啥没收入钱，对面那嘛，表我顶表示讲句白话，表表里呢，就啥呢，我顶表示讲句白话。好了，印度片那个啥，表示个爱的印度个，顶别个准备没表示表白嘞，哎们，大家好，假如我把面那嘛表我有几来撇的，表表里呢，表表顺顺呢，我喏表示肯定的是不会崩嘛，都来表示肯定了，都来得啥嘞，过来得啥嘞，我喏爱崩咱来，我喏。别看我叫在里亚古西亚，跟他表演呢，我那下都叫来，他靠表演去，那我下都给他表演了，没得。然后啊，他们考酒开哪里？他们见到是他们考酒了呀。啊，哈利路亚！所以说，表现啊，他们西班牙没得球的，然后他湖北不呢？啊，就那去当那看嘛，就那路，偏那的干路表的，哎，那个不如我们北南路表的，他就那去到去到嘛个，就那没西面大部分去巴黎嘛。我说：“表现啊，碰他比比比都表的，不对嘛？要么背男人都表的，我们没有说的，谁比王某？第一个碰哪了？碰哪？面露的。第一个背他了，老露他了，不对嘛？没得了，我如果他们碰几的，碰哪了？没得了，不对嘛？没得，背都背他了，他们老露他了，老露露了，不对嘛？没得了，不对嘛？来没生气了 ，Thank you，Thank you，Thank you。”所以，我们呢，表现什么？表现表达一下这个闽南部路了，表达的闽南路表达看嘛嘞？表现表达，表现表达一下，加点点说了一下，就是说多了些嘛，闽南语啥啥那表达的。看见，假如说表现啊，表达那边没？我们没有说的。表达那边没吧？喏，我啊，表现但喏，好么好嘛，没丢就行。假如说也是别无理喏，我说听的嘛。So, ini macam orang yang jiba le, yang si time mana, macam jadah melu, macam ruben alai bah. Ini macam orang nak yang je, degup sih sih boh, nak yang nak yang je sura balai sura, tu tuan ini senjeng cia. Kalau macam orang, emem dah mah, nak yang je ni pada biru, kau jemeng lah, tadah sih biru apa je. Teng yang ni, macam yang ni mahu, nak yang je sura, yang jitu ada tadah sih bah. Nak yang je sura, ye ji ya tu sih de, ye ji ya subject hulap sih de. Macam orang macam orang ni mah. Ata sendan he surat tu juga sih le. Mereka orang banyak ata sendal le. Mereka orang macam banyak pelamui dal. Mereka orang macam pelamui buat jauh jauh macam jauh ni jauh senja kejap ibi, senja kejap ibi. Bahadur lelu jangan orang memang solusian. Mereka orang macam bapa le boleh. Soalan tu wamil jenis le. Yes, wamil jenis. Mereka orang he macam alung asih ni bida sih le. Tuh dal le. Pasih mereka orang ati macam biu, pasih biasa gagu. Nama kan musuhin. Soalnya, na wamil cint betah bimak, kuha social ni de ayah, pihak awak pihak tuan. Kena orang tu biar, pihak sini ada alai de, alai de cint mah, pihak sini kata orang yang lain lah so, jadi alai de cint mah, kuah seruan lalu lagi dapat apa? Raya je ayah tu pihak. Naga ni suraga, kuah lu sendat ni, tujuh macam tu meh. Kaya cint mah lagi meh, kalau kena orang de biar alai pihak, kena orang yang lu cint mah, sebuah ok biar, kuah sah cint mah sah, di lu yang ni nak jitu macam jitu ni, pihak awak pihak ni, do do le. Do do le, pelajar sebuah kempi ya soye, tersaya buih dia. Ada apa? Kau sendan itu tujuh macam, kau alam belok cium. Di luar mana macam itu do do le, pelajar yang sebuah kempi le, pelajar tu le pelajar sebuah kempi le, tu tu bersoye no, tu tu bersih balik. Aduh, pelajar yang kempi le sebuah, jangan pelajar yang lewat kat time pom ma, jangan duzura si jema si macam ni, macam ni macam ni mo. Si ke le soye nama, eri jangan duga kau pet do dah pelajar bu. Pasti ngah lupa je nak fikir. Tapi nak yang jenis gua cuman nenek sabi rosji. Padahal nak yang jenis memang lah si bida fikir. Cuman tak kira ni ada dah le fikir. Padahal padahal nak yang jenis si busur je. Pasti ngah beri ngah gua cie ni. Ngah pinya dogo sahaja balu jangan selir sama pior. Tapi ngah pinya gua sahaja balu pior. Pasti pior zaga gua nak yang nak tahu jenis pior. So cie yang lupa pior. Cie yang lupa pior. Kalau pasti ngah yute dia so abrut tadi pior. Reverend mana? Reverend gua belum tadi bilang macam ni. Pihak ni gua Reverend lupa dia, pihak ni gua yute dia, Lisa dia, Cimiao dia sura, yaga. Bermasih dia macam ni. Naga yang jemah sih dapat. So naga yang jemah ni mah, pihak ni gua cecim dia dah sura, cecim dia sura, tadi dapat. Naga yang jemah pihak ni gua yute jemah, tadi lepas.
ဟုတ်တော့ကျွန်တော်တို့နာခင်ခြင်းမရှိဘူးချစ်တယ်ချစ်တယ်ချစ်တယ်ဖျားရှင်ဖြင့်စကားနားမထောင်မနဲ့ချစ်တယ်ဆိုတာကကိုတော်ကိုချစ်တယ်တော့ဆိုတချင်းဆိုရုံနဲ့ချစ်တယ်ဆိုတာကအာရင်ထဲကတော့လာမှာမဟုတ်ဘူးဘယ်စကချစ်တာဖြစ်မှဖြစ်နိုင်တယ်ချစ်လို့ပြလာကြပါတယ်ဖျားရှင်တည်လာတည်ပါတယ်ဒါပေမဲ့ရင်ထဲကချစ်တာကိုလိုချင်တော့ဖျားရှင်ဖြစ်တယ်ရင်ထဲကယူတည်တာကိုလိုချင်တော့ဖျားရှင်ဖြစ်တယ်ဒါကြောင့်ဆိုရင်ကျွန်တော်ရင်ထဲကနေပြီးတော့လှိုက်လိုက်လဲလဲနာခံတာကိုဖျားရှင်လိုချင်တာဖြစ်တယ်တရားရောက်ကြည့်နေလို့မဟုတ်ဘာတူမှမရှိလေနာခံခြင်းကိုဖျားရှင်လိုချင်တာဖြစ်တယ်တကယ်ဆိုကျွန်တော်စဉ်းစားကြည့်ဘာတူမှမရှိဘူးလို့ပြောတဲ့အချိန်ကရှိကုန်မရှိဘူးအဲ့တော့ကျွန်တော်တို့ဘာတူမှမရှိဘူးကျွန်တော်မိန်းမမရှိလို့ဘာတူမှမရှိတာမဟုတ်ကျွန်တော်မိန်းမမရှိပေမဲ့အဲ့မိန်းကျွန်တော်မိန်းမကိုဖန်ဆင်းတဲ့ဖျားရှင်ကျွန်တော်ကိုဖန်ဆင်းဖျားရှင်ကကျွန်တော်ရဲ့အတူရှိနေတာဖြစ်တယ်ဒါဆိုရင်အတူရှိတဲ့ဖျားသခင်ကိုမျက်ွယ်ပြုတ်ပြီးတော့နေနိုင်တဲ့သူတယောက်ရှိတယ်ဆိုရင်မရှိနိုင်ပါဘူးနော်ဖျားခင်ကိုမျက်ွယ်ပြုတ်ပြီးနေတဲ့တောင်မှမရှိဘူးရစီမိန်းမရစီဖုံဖျားရှင်ကျွန်တော်တရှိနေတာဖြစ်တယ်တော့ကျွန်တော်တိပို့လို့လာပေါ့။ဖျားရှင်အတူရှိရတော့တိလို့ရှိရင်ကျွန်တော်က "तू ကျွန်တော်နာမှာဘယ်သူပဲရှိရှိမရှိရှိ။ဖျားရှင်ရဲ့စကားကိုနာခံဖို့ဆိုတာက तू ကိုသူ့ကိုယိုတေလို့သူ့ကိုလေးစားလို့သူ့ကိုချစ်လို့နာခံတာဖြစ်တယ်။တခုခုလိုချင်လို့တခုကြောက်လို့မဟုတ်ဘူး။သူ့ကိုချစ်လို့သူ့ကိုယိုတေလို့ကျွန်တော်နာခံတာဖြစ်တယ်။အဆင်ပြေမှထင်ပါနော်။ဟောနာခံတာမျိုးမျိုးရှိရလေ။ဒုတ်ပြပြီးနာခံခံလို့ရတယ်။ကျွန်တော်ကျောင်းမှာကျွန်တော်ရန်ပါမှာကျောင်းတက်လာလူတွေဒီမှာအမေရိကန်မှာကျောင်းတက်လာလူရှိအောင်ရှိရင်လည်းရှိမယ်။ဒါပေမဲ့ဘာလို့တချို့တွေလည်း international suit တဲ့ international suit ကကျွန်တော်မသိဘူး။ဗမာပြည်မှာကျွန်တော်အစိုးရအတန်းကြောင်တက်ခဲ့တယ်ဆိုလို့ရှိရင်အားလုံးဒုတ်ကြောင်ကောင်းကောင်းသိ။ဆ ्याम မအတုပြန်ပြန်ပြန်ကဆ ्याम မလည်းရှိရဲ့ရှေ့မှာ။ပြန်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 ပြီးလို့ရှိရင်အားလုံးတိတ်ဆိုရဲတိတ်သွားတာပဲ။ဒါအဲ့ဒါနာခံတာတော့မဟုတ်။ဒုတ်ကြောင်လို့ရတယ်။တို့ဆိုလည်းကျွန်တော်ကယင်တဲ့ကနေလာတဲ့နာခံခြင်းကိုဖျားချင်တောင်းဆိုနေတယ်။အဲဒါနာခံခြင်းဆိုတာကချစ်လို့နာခံတာ၊ယိုသေးလို့နာခံတာဖြစ်တယ်။လိုချင်လို့မဟုတ်ဘူးပေးမှာပဲနာခံတာနဲ့ပေးမှာဖြစ်တာတို့တော့လေရဖို့နာခံတာတွေမဟုတ်ဘူးဖျားရှင်ကိုချစ်လွန်းလို့ကျွန်တော်တို့ယုတ်သေးလွန်းလို့ကျွန်တော်နာခံတာဖြစ်ဖို့လိုတာဖြစ်ပါလိမ့်မယ်အာမင်အဆင်ပြေမှာထမဆိုတော့နာခံတယ်ဆိုတော့ကစီကတ်နေရှိတယ်ဗျာကျွန်တော်တစ်ခေါက်စီကတ်နေရှိတယ်ကျန်းစာမှာတကယ်တော့ပြောမှဆိုရှင်ဖျားရှင်အလိုစန္ဒတွေကိုပေါ်ထားတာစီကတ်လို့ပြောတဲ့ဟာတစားလို့ရှင်ကျွန်တော်တို့ဖျားရှင်ရဲ့နိုင်ငံတော်မှာပြုတဲ့ principle ဖို့ပြောလို့ရတာပါနော်ဖျားရှင်ရဲ့နည်းဥပဒေတွေရှိတယ်အဲ့နည်းဥပဒေကိုပြောတဲ့အခါမှာကျွန်တော်ကနာခံတဲ့အခါမှာကျွန်တော်တို့တင်းကျက်ပြီးတော့ဗောနော်မလုပ်ရင်မရဘူးဖျားရှင်ကျွန်တော်တို့ကိုအာနာဇက်နဲ့ကျွန်တော်တို့ကိုဖျားရှင်ခိုင်းတာမဟုတ်ဘူးကျွန်တော်တို့လိုလိုလားလားနဲ့လှုပ်ပေးတာကိုလိုချင်တော့ဖျားရှင်ဖြစ်တယ်ဖျက်ချင်မပြောနဲ့ကျွန်တော်မှကျွန်တော်မျိုးသမီးကကျွန်တော်ကိုကျွန်တော်ပြောထားလို့ကြောက်လန့်ပြီးတော့ကျွန်တော်ကိုမနှက်စာပြင်ဆင်ပြကြောင်းမလို့ခြင်းဟုတ်တယ်မလားချစ်လွန်းလို့မရရထရင်ဒါကတော့ချစ်ကိုကိုလေးတောက်ချစ်ကိုကိုကြီးတောက်ဖို့ကော်ဖီဒါမျိုးပေါ့နော်ဟုတ်မလားချစ်မမစားဖို့ဘာတော့ဒီမှာရှိမှာပေါ့အဲ့လိုမဟုတ်ဘဲနဲ့အာသူမလို့ပြောပေးရင်ငါဆဲခံမှာဆူခံမှာမလို့လုံနေရတယ်ရောက်ကမကိုကြောက်လို့လုတ်ပေးတာမဟုတ်ဘူးတပွားဆိုတယ်ကြောက်ရောက်မှာရှိမှာရောက်ကမကိုကြောက်လို့ကုထလုပ်ပေးနေမှာမဟုတ်လုပ်ပေးရဆိုတဲ့ဟာလှိုက်လဲလဲလဲလုပ်ပေးတာကိုလူလိုက်ခံနေဟုတ်တယ်မလားကျွန်တော်ဒီမှာလေဒီမှာလုပ်ဒီမှာအယောက်ရှိတာဟုတ်တယ်မလားလူလေဒါလူပဲရှိသေးတယ်စန္ဒ free will ဖျားရှင်ပေးထားတာကဘာလို့ဆိုတော့ကျွန်တော်လွတ်လွတ်လပ်လပ်နေထိုင်ခြင်းတဲ့သူတွေကဖျားရှင်ကိုယိုသေးနာခံတဲ့ခါမှာလေလွတ်လွတ်လပ်လပ်ပဲကျွန်တော် free will ပေါ့နော်ကျွန်တော်တို့ပေးထားတယ်အဲ့တိုင်းဖျားရှင်ကလှုပ်ဆောင်တာကိုလိုချင်တာလည်းဖြစ်တယ်ဒါဆိုကျွန်တော်တို့ကဘယ်လိုလဲနာခံခြင်းကဘာမဟုတ်လဲဆိုလို့ရှိရင်ကျွန်တော်တို့စီကံကြီးပေါ်မှာအာနာရှင်ပုံစံစံနဲ့လောက်ရမယ်မလို့လို့ရှိရင်ဘာဖြစ်မယ်ညာဖြစ်မယ်မျိုးမဟုတ်ပြည့်ကံမှာလည်းဒီလိုပဲဟာမလို့ရင်ငါ့ကိုတစ်ခုဖြစ်မှာမို့လို့မျက်စိမိတ်ဇုံပိတ်ပြီးလှုပ်လိုက်ရတာမဟုတ်ဒါမလို့တော့အလုပ်ပြုတ်မယ်ဆိုတာမျိုးကျွန်တော်မှမရှိဘူးလေဟုတ်တယ်မလားတကယ်မရှိဘူးအစိုးရကနေပြီးဘာမလို့ဘာမလို့လဲဆိုရှင်ဖျားရှင်တောင်းဝန်ယူတယ်သူတို့ခိုင်းတာကနှုတ်ကတော်နဲ့မညင်ရင်မလို့လည်းပြဿနာမရှိတတိရှိဖို့လို့ပြောရဖို့လို့တာဖြစ်တယ်ပြောတဲ့ခါမှာလဲပါနေဖို့လိုတာဖြစ်တာပေါ့နော်မပြီးခဲ့တဲ့ခါကပြီးခဲ့တဲ့ Father Day မှာပြောလို့ပဲပညာရှိတဲ့သူကနှိမ့်ချတာအာဖျားသားဘာညာမလို့ပါပါနဲ့နဲ့လေးနဲ့သူတို့ခိုင်းတဲ့အရာကိုမလုတ်เสียမလို့အောင်လုတ်တဲ့နီးတွေအများကြီးရှိတယ်ဘာလို့အစိုးရကနေဘလို့ပဲပြောပြောဘာလို့ဥပဒေတိုင်းချထားပေမဲ့နီးစီးကဲကြောက်ဖို့ကြောက်ဖို့မလို့ဘူးကိုကနေပြောနှုတ်ကပတော်နဲ့မညီဘူးဆိုရင်လှပစွာညင်းတက်ဖို့ပြောတတ်တဲ့နှုတ်သက်တီဟာတင့်မာရှိလို့တင်ယုံမှုလို့လို့ဆိုရလို့မဟုတ်ပါတော့ဒီမှာဒီလိုပါပဲဒီကကျွန်တော် you got to believe it ကျွန်တော်ပြီးခဲ့တဲ့ဟိုပြီးခဲ့တဲ့2000နဲ့73ကျွန်တော်ဆရာရကီလာနဲ့ပေါ့ကျွန်တော်ဗမာပြည်ပြန်တဲ့ခါမှာကျွန်တော်ဆရာဦးဇင်လာဆရာမထော်ခင်လာလောက်နဲ့ကျွန်တော် conference ခုပေါ့နော်အဲ့မှာကျွန်တော်သဘောပေါက်သွားတယ်ကျွန်တော်ဖျားရှင်နှုတ်မှာဖျားရှင်ပေးထားတဲ့အရာတခုရှိတယ်အစွမ်းတက်တိရှိတယ်
လိမ်မာကျွမ်းကျင်တဲ့စရေးရဲ့ကညင်ဟာကျွန်တော်တို့ရှာဖြစ်တယ်ပြောလှပဆိုတော့ကညင်တော်သိရမလားစိုက်စရာလှပဆိုတော့ရေးတတ်တယ်ကျွန်တော်တို့ရှာလှပဆိုတော့ပြောတတ်တယ်လိမ်ခိုင်းတာမဟုတ်ဘူး compromise လုပ်ခိုင်းတာမဟုတ်ဘူးသူများနားလေအောင်နှုတ်ကပတ်တော်ထဲမှာအသက်ရှင်နိုင်အောင်သူများပြောတဲ့အရာကိုမှားတယ်လို့ပြောမှာမဟုတ်ဘူးအဲ့ဒါကိုဟိုကိုယ်ရှောင်ပြီးတော့ဗောနော်လှုပ်စရာမလိုအောင်ပြောတတ်တဲ့လိမ်မာကျွမ်းကျင်သောစရေးဆိုတာလိမ်မာကျွမ်းကျင်သောစာရေးတဲ့သူရဲ့ကညစ်စုတ်တန်ဟာသင်ရဲ့နှုတ်နဲ့ရှာဖြစ်တယ်ဒီတိုင်းနဲ့ယုံလိုက်ဖို့လိုဖြစ်တယ်ကျွန်တော်စကားမပြတ်တော့ဘူးအားတယ်တိတ်မပြောနဲ့ကျွန်တော်လက်ခံလို့မရအဲ့လိုဆိုရင်ဆရာကြီးကိုကျွန်တော်ချွတ်ချွတ်ကြောင်ကိုတိတိမအောင်ကျွန်တော်စကားမပြောတော့လုံးဝမပြောနဲ့ယုံလိုက်ဖို့လိုဖြစ်တယ်ဖြစ်လာမယ်ဆိုတာကတနေ့မှဖြစ်လာစပြီးတော့ယုံလို့လိုဖြစ်တယ်ဖျားရှင်ပေးရဆိုရင်ယုံမှုလိုတာဖြစ်တယ်ယုံရဆိုရင်အဲ့ဒါကဖျားရှင်ပေးတဲ့အရာကိုနာခံခြင်းဖြစ်တယ်မလို့ဘူးဆိုလို့ရှိရင်ဖျားရှင်နောက်တယောက်ထည့်ပေးလိုက်မှာအတွဲဘောလေးနဲ့ပေါ့နော်အင်းနေစကားမပြောတော့ခဏနာပြောမလားကြားတယ်နေစကားပေးမပြောတော့နောက်တယောက်ထည့်ပေးလိုက်နောက်တယောက်စကားပေးပြောမယ်မောရှင်ရဲ့အာယုံလိုဖြစ်သွားလိမ့်ဆိုတော့ကျွန်တော်တို့ဖျားရှင်ပေးတယ်ဆိုရင်ကျွန်တော်ကယူတက်ဖို့လိုတာဖြစ်တယ်အဲ့ယူတက်ခြင်းဟာနာခံခြင်းဖြစ်တယ်စသိစွညင်လို့ရလေ No ဆိုတော့မြန်မာမှာတခုရှိတယ်အာမြန်မာလူမျိုးတွေပဲပြောပြောပါတော့ညောပြလာပြောတာအာနာတတာပါစေ။ဟာစတော်နော်ဟာမဟုတ်ပါဘူး။ဘာဘူးညာဘူးဘာဘူးညာဘာဘူးတွေရေးလိုက်ခံတယ်။တပါအာဖျားရှင်အာတပါဒီနေ့ချောတယ်နော်။ဟာမဟုတ်ပါဘူးရေတော့မချွတ်သေးဘာကြီးလဲမသိပါဘူးနော်။ဒီမင်းသားဆောင်လာကြရေချွတ်လာကြမလား။အာ sorry ဆက်ဖြစ်ကြမလို့ဖြစ်ကြမလို့။မြန်မာလူကလာတယ်ပြောရင်ရေတော့မချွတ်ဘူးလို့ရှောက်ပြောပြန်။အဲ့ဒါအဆင်မပြေဘူး။လာတယ်ပြောရင်ကျွန်တော်တည်တယ်ပဲ။ကျွန်တော်ကလေးတင်မိတာတည်တည်မမလို့ဆိုတာရင်းကသူတို့ရှစ်တန်းခွန်းတင်မိတာ။နေတော့တစ်ချိန်တော့ယောက်ျားလေးတွေကညီစားစကားပြောမှာပဲတိတ်ချစ်ဖို့ကောင်းတာပဲအစိုးရကငါတည်နေပြောစရာမလိုနေမပြောနဲ့ငါတည်တယ်ငါအချစ်ဆက်တိတ်ကောင်းတဲ့သူကြဖြစ်တယ်ဆိုတော့ယောက်ျားလေးပြောမှာရင်ခုန်ကြမဟုတ်အစရတည်နေလို့လာဖြစ်တယ်အာမင်ဆိုတော့ငါကတော့ဒါကြောင့်ကျွန်တော်တို့သူများပြောမှရင်မဟုတ်ဘူးလိမ်မောကြောင့်ဆေးရခင်ကျွန်တော်မှရှိတယ်ဆိုတော့ကျွန်တော်တို့ဖျားရှင်ပေးရင်ယူတက်ဖို့တော်ဖြစ်တယ်အဲ့ဒါကိုစွညင်းနေတာကဖျားရှင်ကိုကန့်လန့်တိုက်တာဖြစ်တယ်ဖျားရှင်ကိုချစ်တယ်ဆိုရင်ဖျားရှင်ပြောတဲ့နှုတ်ကပတ်တော်ထဲမှာပါတဲ့အရာအလုံးဟာကျွန်တော်ကျွန်မတက်တာမှာရှိတယ်ဖြစ်တယ်ဆိုတော့ယုံရုပ်သူဖျားရှင်ကောင်းကြီးပြပါစေ။အာမင်။အဲ့ဒါမှမဟုတ်တော့ဘလို့နာခံမလဲစပြီးတော့ဖျားရှင်ပြောတဲ့အဲ့တိုင်းဖြစ်တယ်မဖြစ်ဘူးဆိုတော့မှဟိုအစင်မပြေဟိုညင်းတော့ပဲဆိုညင်းနေအောင်မယ်ဆိုရင်ဘာဆက်လုပ်ကြ။ဖျားရှင်အဲ့တင်ကိုဖျောက်မစွာတက်ရှင်စေခြင်းလား။ Yes ။တက်ရှင်တော့တက်ရှင်စေခြင်းလား။ Yes ။တိုးတော်လေဖျောက်မတ်တော်သူတက်ရှင်တော်သူဖြစ်တယ်ဆိုတော့ကိုမသိသေးရင်ဘလို့ဖျောက်မစွာအသက်ရှင်မလဲဘလို့တက်ရှင်စွာအသက်ရှင်မလဲ။တင်ဟာဖျောက်မတ်တော်သူတက်ရှင်တော်သူဖြစ်တယ်ခရစ်တော် night တန်ရှင်တော်သူဖျောက်မတော်သူဖြစ်တယ်။တရားဖျောက်မတ်စွာအသက်ရှင်နိုင်တယ်။ဖျောက်တန်ရှင်စွာအသက်ရှင်နိုင်။ကောင်းသောခြင်းကိုကျင့်ဖို့တဲ့ရှေးမစွာကလေးကခရစ်တော် night ပြုပြင်ဖန်ဆင်းတော်မူတာဖြစ်တယ်လို့ပြောတယ်။အခုမလုပ်နိုင်ဘူး။ချက်ချင်းပဲခရစ်တော် night ပြုပြင်အသက်နော်အသက်ပြုပြင်ဖန်ဆင်းတော်မူတာဖြစ်တယ်လို့ပြောတယ်။ဒါအရင်တော့မနေ့ရက်တွေမလုပ်ရသေးဘူးအရေးမကြီးမလုပ်တတ်တဲ့အရေးမကြီးယခုမှယနေ့မှအခုအသက်ပြုပြင်ဖန်ဆင်းတာဖြစ်တယ်ဆိုတော့တိနာလေတယ်ဆိုရင်အဲ့ဒီတိနာလေအတိဟာကျွန်တော်ကိုလွတ်မြောက်သွားစေမှာဖြစ်တယ်။ဒါဖျားကျန်ပြောတယ်။တမာတရားကိုတီးရင်တီးရောတမာတရားအတိကိုလွတ်စေ။ဒါဆိုကျွန်တော်တို့ဘာကြောင့်မလွတ်တာလဲဆိုရင်ကျွန်တော်တို့တီးတယ်လို့နဲ့မတီးတယ်လို့ဖြစ်နေတာ။တီးတော့တီးတယ်။ဒါလက်မခံနိုင်။အဲ့ဒါမတီးဆိုတီးတယ်လို့ဖြစ်နေဖြစ်တယ်။ကျွန်တော်ကိုဖျားကျန်ကနှုတ်ကတော်ကြားပြီဆိုလို့ရှိရင်ဖြစ်တဲ့အရာကိုပြောတာဖြစ်တယ်။ဖြစ်တဲ့အရာကိုလက်ခံပြီးတော့မှအဲ့ဒီအရာတိုင်းဖြစ်တယ်ဆိုတော့အသက်ရှင်ဖို့ဖျားကျန်လို့ရှိတာဖြစ်တယ်။ဖြစ်သွားအောင်လုပ်ခိုင်းနေအောင်မဟုတ်ဘူးဖြစ်တာကိုကျွန်တော်တည်တယ်အဲ့ဒီအတိုင်းအသက်ရှင်မှုလိုတာဖြစ်တယ်ကြောက်ကလေးလက်ချောင်းနိုင်လားနောက်မှမတက်ရနေတဲ့အော်ခြိထားတဲ့၄နဲ့၄လခွဲသားပဲရှိသေးတဲ့နေသင်ဟာလက်ချောင်းတက်လားလက်ချောင်းနိုင်လားလက်ချောင်းနိုင်လားမလျှောက်သေးတာလေလက်ချောင်းနိုင်လားဟမ်သူလက်ချောင်းနိုင်လားရှောင်းနိုင်တဲ့အစွမ်းရှိလားမလျှောက်သေးဘူးထင်မလားသူစပြီးလမ်းရှောင်ရင်လဲမလားလဲကြနိုင်တယ်တို့တော့လဲလဲကြလို့ဆရာတို့ကမကြခဏပြောပါရဲကိုကလေးတွေလမ်းရှောက်တော့အော်သူခွအချိန်ပေါင်း499ချိန်လဲပြီးတော့မှသူအချိန်ငါးပြီးတော့မှသူစပြီးလမ်းရှောက်တယ်ပြောလားမပြောပါဘူးဒီနေ့စပြီးတော့လမ်းရှောက်တဲ့နေ့တပ်ပေါ်မှာရိုက်ထားရတော့မလားဂျောနာစပြီးလမ်းရှောက်တဲ့နေ့နော်ဗီဒီယိုဗီဒီယိုပါရိုက်ထားတယ်ဒီလိုပဲဖျက်ရှင်ကကျွန်တော်တို့ကိုဖြောင့်မတ်တော်သူဖြစ်စေတယ်ဒါသိဖြောင့်မတ်စွာနေတော့မှဖြောင့်မတ်တော်သူပြောမှာဖြောင့်မတ်တော်သူဖြစ်တယ်ဆိုတာသိတဲ့အခါမှာအဲ့ဒီအတိုင်းစပြီးတော့နေဖို့လားဖြစ်တယ်စင်မြမ်းဒီလမ်းမရှောင်နိုင်ဘူးလို့ဆိုတာမဟုတ်ဘူးသူလမ်းရှောင်ချောက်တဲ့ကောင်ကောင်းတယ်ကျွန်တော်အိမ်မှာကြည့်ပြီးသွားပြီရေးလဲကန်နိုင်တယ်အားသေးရှိတယ်
ဒါဆိုကျွန်တော်တို့ကအဲ့ဒီအရာကိုသိတယ်ဆိုရင်အဲ့ဒီစပေးတဲ့အရာကိုယူခြင်းဟာလက်ခံယူခြင်းယုံကြည်တဲ့လက်ခံယူခြင်းဟာပထမဆုံးနာခံခြင်းဖြစ်ပါတယ်အဆင်ပြေမှတ်မှာကျွန်တော်နာခံခြင်းပေါ့နော်ပေးတဲ့အရာယုံကြည်တဲ့လက်ခံရယူလိုက်တယ် yes ဖဖျားပေးတယ်ညင်းလို့ရ no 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 ကျေကျွန်တော်ကြောင်းမှခလေးစားပြီးတတ်တဲ့ပညာတစ်ခုရှိမှာမလားကြောင်းပို့လိုက်လို့ရှင် no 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 နဲ့ပြောတာခလေးတွေကြောင်းပို့လိုက်ကြောင်းပို့ကြည့်လိုက် this group ပို့ပြီးလို့ချင်းပြန်လာလို့ရဲ yes မလဲရင်မတင်ဘူးသူတင်လာ no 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 ပဲဆောင်းမိုက်အောင်ချင်းလို့ no ညာခေါင်းမတက်လဲ no ခေါ်လဲ no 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 သူနာမကြာ no ကျွန်တော်အတင်းတော်မှာလဲကျွန်တော်ဒီ no သိမ့်မပြောဘူး yes ယုံကြည်ခြင်းနဲ့တင်ရဖတ်မှတို့ဖြစ်တယ်ဆိုရင် yes ပဲကြားချင်တယ် amen အဲ့တော့ငါကတော့ရေမာပြောတဲ့ခါမှာ yes and amen များများပြောတဲ့ fashion ကောင်းကြီးပဲပါစေစကားမဆုံးခင်ပြောခိုင်းတာတော့မဟုတ်ပါဘူးเนาะ yesand amen so see low life what you get it yes hallelujah so ဒီမှာပေါ့เนาะဖျားကြောင်ရောက်လာပြီဆိုလို့ရှင်အတင်းယုံကြည်တိုးတောင်းအောင်ဖြစ်တယ်ဖျားကြောင်လာပြီတော့မဟိုမလုံးနိုင်ဒီမလုံးနိုင်ဟိုလည်းမလုံးတက်တော့ဒီမလုံးတက်တော့ဆိုတော့မဟုတ်တင်လုတ်ကိုလုံးနိုင်တယ်လုံးလဲလုံးတက်သူတွေဖြစ်တယ်လှပစွာပြောတတ်တာလိန်တက်တာကြောင်ပြောမှာเนาะလိန်မှာကြမ်းကျင်သောစာရေးသူရဲ့ကညက်ဖောင်တိန်ဘောပံဖြစ်တယ်လို့တင်းကိုပြောတာဖြစ်တယ်ဆိုတော့တင်းနှုတ်ရှာအားဖြင့်သူတို့ဘာကိုလှပစွာပုံဖွဲ့ပေးလို့ရတယ်လမ်းညွှန်ပေးလို့ရတယ်လမ်းပြပေးလို့ရတယ်ဘာကြောင့်လဲဆိုတော့တင့်အแทမှာနှုတ်ကပတ်တော်ဒီဟုတော့ယေရှုခရစ်တော်ဖျားဟာတင့်နှလုံးသားထဲမှာရှိနေတာဖြစ်တယ်ရှိတော့တိဖို့လိုတာဖြစ်တယ်ဆိုတော့နာဂညာတာဘာလဲဆိုလို့ရှိရင်ကျွန်တော်တန်ရှင်တော်ဝိညာဉ်တော်ကနေပြီးတော့ဗောနော်တန်ရှင်တော်ဝိညာဉ်တော်အားဖြင့်တန်ရှင်ဝိညာဉ်တော်ကိုကြီးမားစားခြင်းအားဖြင့်ဖျားရခင်အလိုတော်အကြံစီတော်သူရဲ့အကြံစီဗောနော်ခုနကတော့ပြီးခဲ့တဲ့ပတ်ကဆရာဒေးဗစ်ပြောတော့ကောင်းကင်ရဲ့မြေကြီးကွာလို့ကွာအဲ့အကွာရဲ့အကြံစီတဲ့ကိုကိုယ့်ရဲ့အကြံစီတွေအနှံလိုက်ခြင်းဟာနာခံခြင်းဖြစ်တယ်။ခိုင်ကြွားရှိတယ်။နာမခံနိုင်တာတခုရှင်းရှင်းလေးပဲကိုရောဟာသိမကောင်းဘာကြောင့်နာမခံနိုင်လဲဆိုလို့ရှိရင်ကိုရောဟာနည်းနည်းလေးလိုသေးတယ်။ပြောနေလိုပဲ။ဖခင်ကဒါပဲဆိုရင်ဟုတ်ကဲ့ပတ်တော့တည်နေပြီလေ။သူ့အကြံဟာကိုယ့်အကြံနဲ့ပိုကောင်းတယ်ဆိုတော့ပြောလို့ရှိရင်တော့ကိုစရဏလုံနိုင်တဲ့ပုံမှန်မူတည်ပြီးတော့နာခံခြင်းပမာဏပေါ့နော်။ကျွန်တော်နာခံခြင်းဟာချက်ချင်းဖြစ်နိုင်တယ်။တော့ဝက်လည်းဖြစ်နိုင်တယ်။ဘာလို့ကိုစရဏတော့ဝက်လို့ရင်နာခံခြင်းတော့ဝက်လာမှာပဲ။ 100% စရဏလုံလိုက်ရင် 100% ကျွန်တော်နာခံခြင်းဖြစ်တာဖြစ်တယ်။ကျွန်တော်တို့တစ်ချင်းနဲ့မှာပဲမြေမြုပ်လိုက်ပါဆိုတာကိစ္စမဟုတ်ဘူး။ကျွန်တော်ရဲ့ကိုတော့အလိုနဲ့စန့်ကျင်နေညင်သာသာမြေမြုပ်လိုက်ပါ။အဲဒါမျိုးပေါ့နော်။တကယ်ပဲညင်သာမြေမြုပ်လိုက်တဲ့အရာပဲဖြစ်ဖို့ဖြစ်တာနာခံခြင်းဖြစ်တယ်။ surrender လုပ်ခြင်းဖြစ်တယ်။ဆိုတော့ကျွန်တော်တို့အလိုဆန္ဒအများရှိတယ်လိုချင်တာအများရှိတယ်ချမ်းသာခြင်းနဲ့ကြောက်ရခြင်းနဲ့ဖြစ်ရှင်ကြောက်ရခြင်းချမ်းသာခြင်းပေးထားပြီးသားဖြစ်ပါလိမ့်မယ်မြင်တတ်ဖို့လိုတာဖြစ်တယ်ခင်ဗျာကိုကဖြစ်ရှင်ကကိုယ့်ကိုအကြံပေးတယ်လှုပ်စေတာရှိတယ်ဒါကိုကနေကြောက်တာရှိတယ်ကိုယ့်ခင်မွန်းတဲ့ကိုကြောက်လို့ကိုယ့်ဇနီးတဲ့ကိုကြောက်လို့ကိုယ့်အဖေကြောက်လို့ကိုယ့်အမေကြောက်နေကိုထမလို့ရဲရင်မဖြစ်လာတာကဖရားအကြောင်းမဟုတ်ဘူးကိုယ့်ရဲ့ကြောက်သောစိတ်ကြောင့်ဖြစ်တယ်ကြောက်တင်းတော်မှလည်းရှိလိမ့်မယ်အကျွန်တော်ဖျားရှင်ခိုင်းနေရအောင်အကျွန်ဆရာရီကြီးကိုကြောက်လို့ဆရာတိဖို့ကြောက်လို့တင်းလူကြီးကြောက်လို့ ਨੇ မလုတ်ဖြစ်ရင်အဲ့ဒါကျွန်တော်ရဲ့နာမခံခြင်းဖြစ်တယ်အတင်းလူကြီး ਨੇ ဘာမှမဆိုင်ဖျားကြီးကျွန်တော်တို့ကိုခိုင်းတဲ့အရာကခိုင်းတာသေးကြရင် we have a bonus is it true ဖျားကြီးခိုင်းတာသေးကြရင်ကျွန်တော်မှာအတွင်းမှာလုံးဝသေးကြစိတ်ချနေတော့ကြောင်းဘယ်သူတွေမှစီတောက်လို့မရဒါခုနကလည်းကျွန်တော်တို့ဖျားရှင်အားကြောင့်ဒီကားလည်းပြောဖြစ်ပါလိမ့်မယ်ဘယ်သူမှမပိတ်နိုင်တဲ့တကောက်ကိုဖွင့်ထားတာဟုတ်တော့ဖျားရှင်မြင်ခဲ့ရင်ပေါ့နော်အဲ့လိုပြောလို့ကျွန်တော်ဆရာတွေအတင်းတော်လူကြီးတွေကိုကန့်လန့်လိုက်တဲ့အကြောင်းပြောနေမှာမဟုတ်တေချောလို့ဖြစ်တယ်ဖျားရှင်ကလည်းဒီနေ့ပြောလိုက်နေမညာမပြောလိုက်မဟုတ်ခဏလေးချင်းတစ်ချင်းဆိုကြတာ God is faithful ဆိုတာမျိုးပေါ့နော်ကျွန်တော်ဖျားရှင်ကဒီနေ့တစ်မျိုးနဲ့ဖြတ်တစ်မျိုးတစ်ပတ်ခါတစ်မျိုးပြောနေမှာမဟုတ်အာပြန်ဟန်ကိစ္စတွေတင်မပြောအာပြန်ကသူ့တာကိုပူဇော်တော့နောက်တစ်ကြာမပူဇော်လို့ဒါကနေ့ကိုစမ်းလာဖြစ်ကောင်းဖြစ်ဖြစ်နိုင်တယ်ပြောဆိုဖျားရှင်ရဲ့ခိုင်းတဲ့အရာပေါ့နော် project ကကြီးရဆိုလို့ရှိရင်တကယ်ဟိုဒီနေ့တစ်မျိုးနဲ့ဖြတ်တစ်မျိုးမဟုတ်တော့တေချာYes so ဖျားရှင်ခိုင်းနေဆိုလို့ရှိရင်လို့ပြောပါတော့เนาะကျွန်တော်တစ်ခေါက်ဘာလဲဆိုလို့ရှိရင် 2019မှာ2019မှာကျွန်တော် Florida ပေါ့เนาะအတင်းတော့နေပြီးတော့ကျွန်တော်ပို့လိုက်တဲ့ခါမှာအဲ့ကကျွန်တော်ကိုဘာပြောပြတယ်ဘာတုံသင်ပေးတယ်ဆိုလို့ရှိရင်တင်းကိုဖော်ပြတဲ့အရာရှိလို့ရှိရင်ကောက်ထားလို့ဖို့မတုံသင်ဖျားရှင်ကတင်းကို prophetically ဖော်ပြတာဆိုလို့ရှိရင်အတင်းတော့မှာဖျားရှင်ခန့်ထားတဲ့အတင်းဥစ္စာဆိုရှိတယ်တင်းဥစ္စာကိုတော့ပြောတင်းဥစ္စာကနေခွင့်ပြုတယ်ဆိုလို့ရှိရင်တင်းလုံးလို့ရခွင့်မပြုဆိုလို့ရှိရင်မလုံးနဲ့ပြောတာဖြစ်တယ်အော်ဖះပြောတာနင်ဘလုံးလို့လဲတော့ပြောလို့မရတင်းဥစ္စာဒီတင်းဥစ္စာဖြစ်တယ် yes
မြင်ရတဲ့သင်္ခေတ်ဆရာမှကျွန်တော်နာမခံနိုင်ဘူးဆိုလို့ရှိရင်မမြင်ရတဲ့ဘုရားသခင်စကားကိုနာခံတယ်ဆိုတာကတိတ်မဖြစ်နိုင်ဘူး။ပေါ့ကျွန်တော်တို့ကနုနေတာဖြစ်နိုင်တဲ့ဘုရားရှင်ဖော်ပြမှားလို့ကျွန်တော်ပြောရမှာမဟုတ်။လုံးဝမဲ့အရာကိုကျွန်တော်တို့ရှိတယ်အသင်းမှာအသင်းလူကြီးတွေရှိတယ်သင်္ခေတ်ဆရာတွေရှိတယ်ဆိုတော့သူတို့နဲ့တွားပြီး discuss လုပ်တယ်သူတို့ကနေပြီးတော့လုတ်ပါလို့ပြောတဲ့အရာကိုကျွန်တော်ကလှပဆိုတော့ account ထဲပေါ့နော် establish လုပ်ဖို့လိုတာဖြစ်တယ်သူတို့မလုံးနဲ့အုံးဆိုရင်ကျွန်တော်ကမလုတ်သေးအောင်လို့ဖြစ်တယ်အချိန်မြောက်သေးလို့ဖြစ်တယ်မလုတ်လို့ပြောတာမဟုတ်အဆင်ပြေမလားမသိအဲ့မှာကျွန်တော်သဘောပေါက်မလွဲပေါ်ကြီးကြာဖြစ်တယ်ခါကြကျွန်တော်ကရှိတယ်အော်ဖျားကြီးဖော်ပြတာပဲဆိုကျွန်တော် lookout လုပ်လိုက်တယ်ကောက်လိုက်လို့ရှိရင်ဘာဖြစ်မှထင်တယ်ဆရာရီကြီးကိုမရှိအတင်းတုံးဆရာရှိရလေအတင်းတော့ခံတာလေသူတို့ game ဆိုင်နေလို့မရဘူးဘာလို့သူတို့ကြော်ပြီးလို့သူဖြစ်သွားပြီ။ဘာဖြစ်သွားလဲဆိုလို့ရှိရင် out of alignment ဖြစ်သွားတာ။ out of alignment ဖြစ်သွားမှာဘာဖြစ်မှထင်လဲ။စိတ်ခုကြဖြစ်သွားမယ်။ flow ကမဝင်တော့ဘူးလေ။ဘာလို့လဲ out of alignment ဖြစ်လို့မရအောင်။ is flow ခရစ်တော်ဥကောင်းဖြစ်တယ်။အသင်းတော်ခန္ဓာကိုဖြစ်တယ်။တင်းဥစရာကလည်းအသင်းတော်မှာဖျားခန္ဓာသူဖြစ်တယ်။အဲ့ကနေ flow လာတဲ့အရာကိုဖြစ်ဖို့ရေးကြဖြစ်တယ်။ပြောလို့ဆိုရင်အသင်းဥစရာအသင်းလူကြီးတွေရဲ့ဘယ်လိုပြောမလဲ blessing နဲ့လုတ်ကင်ဆောင်ရတဲ့အရာကမင်္ဂလာဖြစ်ပွားစေတာဖြစ်တယ်။တလုံးတော့ရဲကိုဖြစ်စီတာဖြစ်တယ်။ဒါကြောင့်ကျွန်တော်တချို့အရာတွေလုံးမယ်ဆိုလို့ရှိရင်ဖျားရှင်အာငါဖျားကိုနာခံမှာပေါ့။လူကိုနာခံတာအထက်ဆွဲတချို့က scripture တွေရန်ခုတ်လို့ရတယ်။ဟိုတမန်တော်ထုမှာပြောတယ်။ဟိုလူစကားနားထောင်တာဖျားစကားနားတော့ပုံမကောင်းတာရှောက်လို့ရတယ်။ဟောလည်းပြန်ပြောမှာနှုတ်ကတော်နဲ့ဆရာခဏပြောဆိုပေါ့။ဓမ္မနဲ့ကင်ပြီးကောက်ကပ်ပြီးတော့ဆက်မလား။ဟိုတုတ်တိုင်းကချဆိုမှာသူနင်းလက်ဓမ္မကင်ကဓမ္မကင်ကင်လို့ရတယ်။တို့တော်လည်းမြစ်တာမပိုင်အလကားပဲလေ။ခုနပြောတယ်မလား။နာခံရင်တော့ပါလေ။မြစ်တာချစ်လို့နာခံတာဖြစ်တယ်။ယုတ်သေးပြီးတော့နာခံတာဖြစ်တယ်။မြစ်တာလည်းမရှိတော့ယုတ်သေးခြင်းလည်းမရှိတော့ဆိုရင်နာခံခြင်းဆိုအလကားပဲ။ဟောတော့ဆရာကိုတပုံထပြီးတော့မှကျွန်တော်ကဖျားအောင်နာခံပါလို့ဆိုလို့ရှိရင်ဒါတိတ်ပဲမရှိဘူး။ဟောတော့ဖျားရှင်ခန့်ထားသူဖြစ်တော့ကြောင့်ဟောဆရာရီနဲ့ဆရာတွေဒီမှာခန့်တာဟုတ်တယ်မလား။လက်ခံလား။ Yes ။ဟောဒီကျွန်တော်ဖျားရှင်ခိုင်းတဲ့အရာကိုကျွန်တော်တချင်းအကောက်ကိုလုံးဝမဟုတ်ဘူး။အသင်းတော်မှာရှိတဲ့အသင်းအောင်ဆရာရှိတဲ့တွားပြီး discuss တော့လုပ်။ Open discussion ပေါ့နော်။တို့ကနေပြီးတော့ go ဆိုရင် go wait so in wait stop so in stop there will be a time အချိန်မတန်လေးလို့ကိုယ့်ဖျားဖို့ပြတာကိုကိုယ်အချိန်မတန်ပြောတဲ့ပုံစံမကြလည်းဖြစ်နိုင်တယ်ပြောတယ်ဘာသာပြောတာကိုပြောတဲ့ဟာ present လုပ်တဲ့ပုံစံမကြရလည်းဖြစ်နိုင်တယ်ဒါဖျားအချိန်မြောက်တိလို့လည်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့ကနေပြီးတော့နားလည်ဖို့လိုတာဖြစ်တယ် yes ဆိုတော့မေတ္တာမပါဘူးယုံကြည်ခြင်းမပါဘူးဆိုလို့ရှိရင်လာခြင်းဆိုတာအလကားဖြစ်တယ်ဒါပြီးတဲ့ခါမှာကျွန်တော်အလိုဆန္ဒကျွန်တော်အလိုဆန္ဒကိုဖျားခင်ရဲ့အလိုဆန္ဒအောက်ထဲမှာအနံ့ခြင်းကျွန်တော်အကျဉ်းစီကိုဖျားအကျဉ်းစီမှာအနံ့ခြင်းဟာနာခံခြင်းဖြစ်တယ်။ပြီးတော့ surrender လုပ်တာလည်းဖြစ်တယ်။ဆောလုံးလုပ်တဲ့အခါကျတော့ရှင်ဘာဖြစ်လဲဆိုလို့ရှင်ကျွန်တော်နာခံခြင်းကောင်းခြင်းမင်အဲ့မှာစီးစင်းလာတာဖြစ်တယ်။ကျွန်တော်တို့က surrender မလုပ်ဘူးကျွန်တော်ကနာခံခြင်းမရှိဘူးဆိုရင်နာခံခြင်းကောင်းခြင်းမင်္ဂလာစီးစင်းဖို့ကကိုယ်ကလော့လုပ်ထားတာဖြစ်တယ်။နာခံခြင်းကောင်းခြင်းမင်္ဂလာဆိုတော့ကဆရာတကြီးဖွင့်ပေးလို့မရဘူးဆရာတွေလည်းဖွင့်ပေးလို့မရဘူး။ကျွန်တော်လည်းဖွင့်ပေးလို့မရဘူး။အဲ့ဒါ media ministry ကလည်းဖွင့်ပေးလို့မရဘူး။တယောက်ချင်းစီနှလုံးသားထဲမှာတော့ရှိတာဖြစ်တယ်။နာခံခြင်းရဲ့ကောင်းကြီးမင်္ဂလာကိုဖွင့်လို့ရတော့ကနှလုံးသားထဲမှာပဲရှိတာ။အဲနှလုံးသားထဲကနေပြီးတော့ဖွင့်လိုက်လို့ရှိရင်နှလုံးသားထဲကနာခံတာဖြစ်တယ်။နှလုံးသားထဲကနေပြီးမေတ္တာစိတ်နဲ့နာခံတယ်၊ချစ်လို့နာခံတယ်၊ယုံကြည်မှုနဲ့နာခံတယ်။အဲ့ဒါကကျွန်တော်နာခံခြင်းရဲ့မင်္ဂလာကစီးစင်းလာမှာဖြစ်တယ်။ဟော I really want the blessing of obedience ။ကျွန်တော်အားလုံးဖတ်ကြတယ်၊လွတ်လပ်ချက်ထားကြဘူးပါတယ်။ဆရာကြီးဒေးဗစ်လည်းချက်ခိုင်းမှုပါတယ်။ကျွန်တော်တို့တရားဟောကြ28ထဲမှာမင်္ဂလာတွေအများကြီးပဲကျွန်တော်လည်းမင်္ဂလာကိုပဲစိတ်ဝင်စားတာ။ဟုတ်ပြီအမင်္ဂလာလည်းအများကြီးရှိရနာမခံ။နာမခံဘူးလို့မဆုံးဆုံးနာမခံဘူးလို့နာခံမယ်လို့ဆုံးဖြတ်ထားသောကြောင့်နာမခံတဲ့အမင်္ဂလာတွေကျွန်တော်သိမဖောက်။ဟုတ်တော့ကိုယ့် decision ကနာခံမယ်ဆုံးဖြတ်ထားတာကို yes ကိုယ့်ဘဝနှလုံးသားထဲမှာနာခံမယ်လို့ဆိုရင်နာခံခြင်းမင်္ဂလာတော့ဖတ်လို့ရတယ်။ဟောလေဖျားရှင်အသိဖျားရှင်ထားစကားကနားထောင်ရင်းနဲ့နားထောင်တယ်တော့ obey ပါနော်။ obey the lord your god ဖျားရှင်ကိုနာခံတဲ့ခါကျရင်စီးစင်းတဲ့မင်္ဂလာတွေတဲ့သာသမီနဲ့မြို့မှာမင်္ဂလာရှိတယ်တောမှာမင်္ဂလာရှိတယ်သာသမီမှာမင်္ဂလာရှိတယ် read it and you memorize it ကျွန်တော်ခါကျရင်အများကြီး memorize လုပ်ထားတယ်ကျွန်တော်ပေါက်စီတယ်လေဟိုကျွန်တော်စား bread ပေါင်းမပါလဲမင်းပေါင်းပါလားမပေါင်းတော့သာသမီမှာကောင်းချီးဖြစ်စီတယ်ပေါက်စီပဲပါလားဗျာပေါက်စီပါလားမဟုတ်နဲ့တော့အဲတရားပေါက်စီကြေးရမထင်ကျွန်တော်ဘယ်ပေါ့စီထွက်လာလဲမသိပါဘူးကွာအေးဘလို့ပဲဖြစ်ဖြစ်မုံနေတဲ့ခေါက်မှာလဲမင်္ဂလာရှိမယ်ဟောတော့ကိုယ့်ကိုအင်းလို့ရတော့ဟုတ်တယ်မလားအခုတော့ဝယ်စားလို့ရတယ်ဗျာဟာလေလုယာဖရစ်ဆလော့ဆိုတော့အဲ့လိုမျိုး
အဲနာဂန်ညင်းရဲ့ပထမဆုံးကောင်းကြီးမင်္ဂလာပါလဲဆိုရင်တော့ကျွန်တော်တက်တာပြောင်းလဲတော့တာဖြစ်ပါတယ်။တခြားလူပါမှာမဟုတ်ဘူး။ကျွန်တော်နာဂန်တဲ့အတွက်ကျွန်တော်တက်တာပြောင်းလာဆိုဟာ။နာဂန်ညင်းရဲ့အရာငွေချေးပါညာဒါတိတ်မပြောနဲ့။ငွေကတက်သူလာလိမ့်မယ်။အဲကြောင့်တိတ်ပြောစရာမလို့ငွေနဲ့ပတ်သက်ဘာမှမပြောလဲရ။ Yes အတင်းတော်မှာခုနပြောလို့မလားငွေကြောင်းမပြောကြောင်းပြောမှာမဟုတ်အတင်းတော်မှာဆေဘတ်တို့ခုနပြီးခဲ့ပတ်ဆရာပြောသွားတယ်ဟုတ်တယ်မလားပြီးခဲ့ပတ်ဟမ်ဘိုဟမ်ဘိုထွန်းဆရာပြောသွားတယ်ဟမ်ဘိုထွန်းဆရာပြောသွားတယ်ဆိုတော့လို့ပါတယ်တွင်းရမယ့်နေရာကိုတွင်းအောင်ပဲသူ principle အရေးကြီးတာဖြစ်တယ်ဆိုတော့ပထမဆုံးနာခံတယ်ဖခင်စကားကိုနာခံတဲ့ဆောင်မှာဘာဖြစ်သွားလဲဆိုရင်ကိုယ့်အသက်တာပြောင်းလဲသွားဖြစ်တယ်နှလုံးသားပြောင်းနှလုံးသားတဲကနေနာခံလဲတွေ့ကျွန်တော်နှလုံးသားပြောင်းလဲသွားတယ်နှလုံးသားကောင်းစားသွားတယ်အရာရာမှာကောင်းစားလာမှာဖြစ်တယ်ငွေလေးလိုက်လာမှာဖြစ်တယ်အတင်းတော်မှာလည်းဒီလိုပဲအတင်းတော်တို့လည်းကျွန်တော်တို့အတင်းတော်ပတ်သက်တဲ့အမြင်တွေအားလုံးအားလည်းကျွန်တော်ဖျားရှင်မြင်ခိုင်းတယ်လို့မြင်တဲ့ပုံရိပ်ကြီးတာဖြစ်တယ်။လူတယောက်ချင်းစီမှာလည်းဒီလိုပဲဖျားရှင်မြင်ခိုင်းတဲ့ပုံစံနဲ့မြင်ဖို့လိုတာဖြစ်တယ်။ကိုယ်နဲ့အခက်မသင့်နိုင်ဒီလူလူဆိုးတော့မဟုတ် Yes ။ကြောက်မကြေးလို့ရှိတာအခုလောဆယ်။ရှိလား။လောဆယ်မရှိဘူး။နောက်လည်းရှိလားမမို့။ဒီကကြိုးနေတာ။ဟောရှိခဲ့ရင်ကျွန်တော်တောင်းပန်ပါတယ်။ဘာလို့ကျွန်တော်စကားပြောတာမှားကောင်းမှားနိုင်တယ်။လွဲသောလွဲပြသနိုင်တယ်။ကျွန်တော်မျိုးသမီးကမရှိတော့အကောင်းဆုံးပါဟုတ်တယ်မလားဘာလို့ကျွန်တော်သူနဲ့သူနဲ့အချိန်မောင်းပြောဒီမှာဖះကြောင့်မှရှိရဲ့မရှိရဲ့ညီကောင်မောင်းနေတာကတပတ်ကို3နိုင်ပေါ့နော်စနေ3နိုင်စနေနေ3နိုင်ဖြစ်ဖြစ်မှာဂျားတော့မသိလို့တော့3နိုင်ပေါ့ကျွန်တော်မျိုးသမီးနဲ့ကအာတွတ်ကြည့်ပေါ့နော်နိုင်အောင်ပြောတာနေရတော့စကားပြောလဲမှားလို့မရဘူးလေဟုတ်တယ်မလားအဲ့ကြောင့်လိန်မှာကြွကျင်တော့ဆေးရဲကင်းကျင်ဆိုတာအိမ်တော်မိသားစုမှာအရေးကြီးတဲ့အရာတစ်ခုဖြစ်တယ်လှပစွာပြောရေးကြီးတာဖြစ်ပါတယ်နားကျအောင်ပြောဖို့မဟုတ်ဘူးလိန်မှာကြွကျင်တော့ဆေးရဲကင်းကျင်ဆိုတာ yes ဆိုတော့နိုင်ငံရေးသားပါလို့ဆိုရင်ကျွန်တော်တို့အာလှောက်အောင်လုပ်ပြခိုင်းတာမဟုတ်လှောက်အောင်လုပ်ပြခိုင်းတာမဟုတ်အတင်းတော့မှာနာခံနာခံနေနာခံနာခံနေအာကျွန်တော်နာခံနေပါလို့ပြောခိုင်းတာမဟုတ်ဘူးနာခံခြင်းဆိုတာကလှောက်အောင်လုပ်ခိုင်းတာမဟုတ်ဘူးအားလုံးဘယ်လိုပြောလဲအာအစဉ်ပြောပြရလေဘယ်လိုညီညာလှောက်ရလဲအပြင်ဘန်းမဟုတ်ဘူးအတွင်းကလာရရာဖြစ်တယ်ခုနကကျွန်တော်ပြောနှလုံးသားထဲကနာခံတဲ့ခါမှာနှလုံးသားပထမဦးရလက်ကကျွန်တော်နှလုံးသားပြောင်းလဲသွားတယ်နှလုံးသားပြောင်းတဲ့ခါမှာအတွင်းပြောင်းလာတာဖြစ်တယ်နှလုံးသားပြောင်းလို့အတွင်ပြောင်းတော့ဖျက်ရှင်လို့ရှိတာဖြစ်တယ်အတွင်ထဲမှာဘယ်လိုလဲကေတင်ချင်းညလို့ကျွန်တော်အပြင်မှာမြင်ရတဲ့ဝမ်းမြောက်ခြင်းကိုဖျက်ရှင်လိုချင်တာဖြစ်တယ်ဟောကေတင်ချင်းကဝမ်းမြောက်ခြင်းပါဟန်ဆောင်တာအရင်ပြန်မှန်းတယ်မဖြစ်သေးရင်မဖြစ်သေးဘူးပဲဒါပေမဲ့အဲ့ဒီမဖြစ်သေးတာကိုမဖြစ်သေးဘူးပြောခိုင်းတာမဟုတ်ဘူးတန်ရှင်းသူမဖြစ်သေးဘူးလို့ပြောမှာတန်ရှင်းသူကဖြစ်ပြီးပြီဆိုတော့တန်ရှင်းစွာနေထိုင်တဲ့အတ္တတာတဲကိုရောက်ဖို့ရန်အတွက်ကကျွန်တော်ရဲ့အားစိုက်ထုတ်ဖို့လိုတယ်အဲအားစားပါလို့ဆိုရင်ဖျက်ရှင်စကားကိုနာခံပြီးသွားဖို့လိုတာဖြစ်တယ်နာခံရတော့မှလည်းဒီနေ့အခုနာခံတယ်တောင်းနေရမနာခံတော့ဘူး continuously နာခံမှုလို့တာဖြစ်တယ်ဖြားရှင်လိုချင်တာက instant obedience နဲ့ continuous obedience ဖြားရှင်လိုချင်တာဖြစ်တယ် instant ပြောကမှစာပေပြန်တော့ကျွန်တော်နာခံလိုက်မယ်ခုလောဆိုတော့ကျွန်တော်အိတ်ငိုင်နေမနဲ့ဆွဲရထားတာတဲ့အဲဒီတော့ကျွန်တော်တိန်လုံးပြန်မနေအဲ့လိုမျိုးတော့မဟုတ်နာခံတာမှာကျွန်တော်တို့နာခံခြင်းဟာအချိန်နဲ့မဆိုင်ဘူးချက်ချင်းနာခံမှုလို့ရှိတာဖြစ်တယ်ပြီးရခါမှာဒီအခုနာခံပြီးပြီတောင်းနေကြငါနာမခံတော့ဘူးဆိုလည်းမဟုတ်ဘူးအချိန်တိုင်းမှာနာခံမှုဖြစ်ချင်လို့ရှိတာဖြစ်တယ်နာခံခြင်းဆိုတာအလှမဟုတ်လုတ်ပြတဲ့အရာမဟုတ်ဘူးဖြစ်ပွားနေအရာဖြစ်ဖို့ဖြစ်ချင်လို့ရှိတာဖြစ်တယ်သို့သူမြင်ဖြစ်လာမှာသို့ဖြစ်လာတာဖြစ်ချင်လို့ချင်တာဖြစ်တယ် I believe ဆရာရကင်းဆရာတဲ့ပြအသင်းတော်လူကြီးအသင်းမှာရှိတဲ့လူအလုံးဒီလိုမြင်နေတာဖြစ်လိမ့်မယ်အချင်းမှာတော့လှပောက်တာနာခံကြဆိုတာမျိုးမဟုတ်ပြီးရခါမှာနောက်ကွယ်ရောက်တော့ပုဆာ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  No နောက်ကွယ်မှာဘာတမ်းမှမကြိုင်အောင်ဆုံးဖြစ်တယ် Yes သူခံရငါလုံးလဲရငါတိတ်လို့ချင်တာမဟုတ်အောက်ရှိမှာပြောနောက်မှမပြောနဲ့ဟုတ်မလားဟောတော့နာခံခြင်းဆိုတာတပါဆရာတို့ဆရာကျော်ဆရာတို့ဆရာဒေးဗစ်ဆရာတို့ပြောရင်ပြောရင်တန်ကျော်လို့လဲသူတို့ကြောက်လို့လည်းမဟုတ်ဟောတော့လိုက်လိုက်လဲလဲနာခံတဲ့ခါမှာကျွန်တော်တို့အရင်နှလုံးသားအေဂျင့်နေတာဖြစ်တယ်အဲ့ဒါပဲဖြစ်ရှင်လို့ကျင်တာဖြစ်တယ်တကယ်လဲကျွန်တော်တို့ဖြစ်ရှင်ပေးကျင်တာကအေဂျင့်နဲ့နှလုံးသားကိုပေးကျင်တာဖြစ်တယ်ဟန်ဆောင်ရပြန်မနဲ့ကြုံမှုလားဟန်ဆောင်မှုလားအဲ့ကြောင့်ဦးနဲ့ရေဆလာလို့အပြင်မှာပြောရှေ့ရပ်ပမန်းနဲ့ပို့ဆိုတာကနှစ်ခေါက်သုံးခေါက်လင်းမြင်သွားသူ့ကိုဘယ်လိုပါပြောလဲသူ့ဘာပြောသူ့ရှစ်တယ်ကိုယ်ရှစ်တယ်မျိုးပြည်သူတို့နှစ်ယောက်လဲဆိုတော့လစ်ပြီကြုံဦးတယ်ကျွန်တော်အဲ့ဒီဟာရှစ်တန်းတော့တိတ်ပန်ဆာမနှစ်ယောက်ရှစ်မှာကျွန်တော်ရွာလဲဘူးလို့ကျွန်တော်ပြောနေတာဒီတိတ်ပန်ဆာမတစ်မျိုးပြောတယ်ဒီဆက်တန်းဆိုပြည်တယ်ပြောဆရာမနှစ်ယောက်လို့ပြောအဲ့ကျော်တော့ပါညာသွားပြီဘာမှပြောဆရာစကားမရှိတော့ကြောက်ရှာကောင်းတယ်ဟမ်မဆောင်နဲ့ပင်ဘလောင်းမလဲလဲမလုံးနဲ့စကားဟာအဲ့တော့ကျမ်းသာမှာဟုတ်ဒီကိုဟုတ်မဟုတ်ဒီကိုမဟုတ်ဒါပဲလိုချင်တာဖြစ်တယ် yes နာခံတဲ့ခါမှာအလှမဟုတ်ဘူးဟန်ဆောင်မှုနာခံတာမဟုတ်ဘူးအရှိတိုင်းဖြစ်တယ်ရင်ထဲကနာခံအပြစ်မှာပေါ်လာမှာဖြစ်တယ်ပြုံးပြုံးနဲ့လုတ်ပြရဲလို့အရာတွေဖြစ်တယ် yes ပြီးတကယ်ပြီးတော့ကျွန်တော်တို့ကျွန်တော်
ကျွန်တော်ရတော့ပါကျွန်တော်ကောင်းတယ်ကျွန်တော်မဟုတ်ဒါကျွန်တော်တို့ကြောင့်ကောင်းနေဖြစ်တယ်အချို့အားတွေကပုံကအရင်အားပေးရလေတို့နှလုံးသားထဲမှာအားပေးလာတဲ့ခါကျတော့မှကျွန်တော်ဇနီးတယ်မြင်မယ်ကျွန်တော်ဇနီးတယ်မမြင်အလကားပဲအဲဒါတော့လူတွေမြင်တာ6000နိုင်ပဲမြင်တာကျွန်တော်ဟုတ်တယ်မလားဟုတ်ကျွန်တော်ဘယ်နှချိန်မြင်မှုလဲ36နိုင်တပတ်6နိုင်ပေါ့နော်ဟုတ်တယ်မလားကျွန်တော်မျိုးသမီးကျွန်တော်တစ်ချိန်လုံးမြင်နေတာသူကပြောသွားတယ်အိမ်အောင်နောက်တစ်ခါဖြစ်သွားသွားပြီအဆက်ကွဲပြီအဆက်လှလှကွဲတယ်ခေါ်တယ်နာငယ်တဲ့ခါမှာကျွန်တော်ရင်နေတဲ့တိုက်ချင်စိုက်ဆိုင်ချင်မတိုက်ဆိုင်ဖြားရှင်ပြောရတဲ့အားနဲ့လေကိုဖြစ်ချင်တာတစ်မျိုးဖြားရှင်လုပ်ခိုင်းတာတစ်မျိုးဆိုတိုက်ဆိုင်တိုက်ကြီး 100% match မှာ match တို့တော့လေဖျားကျို့လိုစန္ဒကိုယ့်ရဲ့အကျန်အစီကောင်းလားဆိုရင်ကောင်းပါဖျားရှင်ကို present လုပ်လို့ရတာ present လုပ်လို့ရပါဒါပေမဲ့ခုပြီးကျွန်တော်တို့ဟေးရှား55မှာပြောသလိုပဲသူ့အကျန်စီကကိုယ့်အကျန်စီတဲ့အများကြီးကောင်းအများကြီးမြင့်သိတယ်ဆိုရင်ဖျားရှင်က stop ဆိုရင်ကျွန်တော်ကဘယ်လိုမှ negotiate မလုပ်ဘဲနဲ့နော် compromise လုပ်စရာမလိုဘဲနဲ့ stop လုပ်ဖို့လိုကြည့်တာဖြစ်တယ်တော်လို့ချင်းနာငယ်ချင်းဆိုတာသူ့ရဲ့အလိုတော်ဝန်ခံခြင်းလည်းဖြစ်တယ်။ तू ပြောတဲ့အရာ तू ပြောတဲ့စကားဟာသူ့ရဲ့အလိုတော်ဖြစ်တယ်။ကျန်းစာပြီးရဲ့မနေ့ကတော့ဗောနော်ကျွန်တော်တို့ဆရာမလည်းမေးတာရှိပါတယ်။ဘာကြောင့်ကျန်းစာလေးလာရဲပေါ့။ကျန်းစာမှာပါပါလို့ကျန်းစာမှာပါလဲဆိုလို့ချင်းဖျားရှင်အလိုတော်တွေအများကြီးပါ။အားလုံးဖျားရှင်အလိုတော်ဖြစ်တယ်။ဖျားရှင်ဂတိတော်တွေဖြစ်တယ်။ဖျားရှင်ဝန်ခံပေးထားတဲ့စကားကြီးလည်းဖြစ်တယ်။ခုနကတော့ကျွန်တော်ပြန်လည်ဖတ်သွားတယ်။တရားနယ်ငါးထဲမှာအာဗျံဣဇက်ယာကုပ်ဣတရီလာ၄ယောက် 4 generation သူပြောတယ်ပြီးတော့မှပြီးတော့မှအမျိုးအထောင်ထိတိုင်အောင်အဲ့နှုတ်ကတော့ဖျားရှင်အဲ့နှုတ်ကတော့ဖျားရှင်ဝန်ခံပေးထားတဲ့နှုတ်ကပါတော့ဖြစ်တယ်အဲ့ဒီမှာပါဂရီတော်တွေပေါ့နော်အဲ့ဂရီတော်တွေဖျားရှင်အလိုတော်တွေကိုဝန်ခံလိုက်ခြင်းဟာနာဂန်ကြီးရဲ့ပထမဆုံးခြေလှမ်းဖြစ်တယ်ဆိုအာဗျံဟန်ဣဇက်ယာကုပ်ဣတရီလာအမျိုးတစ်ထောင်တက်ကြည့်လေဆွေပြည်စဉ်မျိုးဆက် 1 generation မှာနှစ်40ပဲတွေ့မှာဆိုရင်နှစ်တစ်ထောင်ဆိုရင်နှစ်ပေါင်း4000လောက်ဆင်ပြေတယ်ဆိုတော့ခုမှာနှစ်ပေါင်း9000မှရှိတယ်ဆိုတော့ဖျားရှင်စကား stay active ပြောရင်ဆရာကဆရာသမားတော်များပြောတယ် expiration date မရှိတော့အမှန်ပဲလေပြင်ပေးချိန်မှာ expire ဖြစ်အောင်နှုတ်ကတော့ expire ဖြစ်စရာအကြောင်းမရှိဘာသူဖြစ်တော့အကြောင်းဖြစ်တယ်နှုတ်ကပေါ်တော့သူကိုယ်တိုင်လည်းဖြစ်တော့အကြောင်းသူမှုတ်တွင်းထားတဲ့အရာဖြစ်တယ်သူရဲ့ဇီဝတက်လည်းဖြစ်တယ်ဒါဆိုရင်ကျွန်တော်ကအဲ့ဒီအရာအပေါ်မှာကျွန်တော်ကအဲ့အလိုတော်ကိုကျွန်တော်ဝန်ခံလိုက်ခြင်းဖြစ်တယ်အဲ့ဒါကနာခံခြင်းလည်းဖြစ်ပါတယ်ခါကြကျွန်တော်ညံရှိတယ်လေကျွန်တော်ညံသုံးတော့မယ်သိမလားဖြားရှင်စကားနားခေါ်တယ်ဆိုတော့ကျွန်တော်ဘာသုံးလို့ညံသုံးတယ်ဖြားညံပေးထားလားပေးထားတယ်ညံအရင်ပေးထားတယ်ဖြားရင်ပြောညံပေးထားတယ်ကျွန်တော်ဘယ်ချိန်မှာညံသုံးလို့ဆိုရင်ဖျားရှင်ကိုယုံရတော့မယ့်အရာတို့ဖျားရှင်ခိုင်းတာလှုပ်ရတဲ့ခါကြလို့ရှိရင်ကျွန်တော်ညံစသုံးတာအဲ့မှာလူအားမှာ block တာဖျားရှင်ကပြောတယ်ကို့ညံအမိမပြုတ်နဲ့တဲ့ဟာစဉ်းစားကြည့်ညံပေးထားတယ်ကို့ညံအမိမပြုတ်နဲ့ပြောတယ်ဘယ်ချိန်မှာညံသုံးရဆိုရင်သုံးတဲ့အချိန်ကွာတော့ဗောနော်ဖျားရှင်ခိုင်းတဲ့ခါမှာကျွန်တော် make sense ဖြစ်လို့လုပ်တာမဟုတ် make sense မဖြစ်ပဲလုပ်နေတာဖြစ်တယ်အော်ညံအမိပြုတ်ရင် make sense မဖြစ်တပါဝါမကြဘူးဖြစ်နိုင်ပါမလားဆိုတော့မေးမယ်တို့တော့လေနာခံတဲ့ခါမှာအဲ့ဒီဖြစ်နိုင်လို့နာခံတာမဟုတ်ဘူးဖျားရှင်ကပြောတော့နှုတ်ကပတ်တော်ဖျားရှင်ကဝန်ခံထားတဲ့နှုတ်ကပတ်တော်ဖြစ်တော့ကြောင့်အဲ့ဒီစကားကိုကျွန်တော်တို့ကနာခံနားထောင်ခြင်းဖြစ်တယ်တဘာဝကြောက်လို့မဟုတ်ဘူးချင်းမဲဆိုတာမဟုတ်ဘူးတဘာဝထက်မှတဘာဝထက်မှရှိရဖျားဆိုပြီးတော့နော်ဟိုကျွန်တော်ဒီလိုတဘာဝလွန်ပေါ့လောက်ပဲတချင်းနဲ့မဟုတ်ဆိုရင်ဖြစ်နိုင်လို့ကျွန်တော်နာခံတာမဟုတ်မဖြစ်နိုင်ဘူးဆိုရင်လည်းနာခံရမှာဖြစ်တာဖြစ်နိုင်လို့မဖြစ်နိုင်လို့စဉ်းစားနေရင်ကျွန်တော်ကနာခံတာမဟုတ်တော့အဲ့မှာညံအမိပြုတ်နေတယ်ဖျားရှင်ပြောကိုညံအမိပြုတ်နေတယ်သွားလေရံနဲ့ဖျားရှင်မျက်မှောက်ပြုတ်လို့ပြောတယ်ဒါဆိုကျွန်တော်တို့သွားလေရံမှာမျက်မှောက်ပြုတ်ရဲလို့ပြောတဲ့ခါမှာဖျားရှင်အတူရှိရဆိုတာသိလို့ရှင်ဖျားရှင်ရဲ့လမ်းညွန်ချက် guideline နဲ့သွားလာနိုင်တယ်သွားတဲ့ခါမှာဖျားရှင်ကိုကျွန်တော် instantly ပေါ့နော် तू လမ်းညွန်တဲ့ခါမှာကျွန်တော်တို့ကလမ်းမပြောင်းနိုင်ဘူးပေါ့ဘာကြောင့်လမ်းမပြောင်းလဲဆိုရင် तू ရှိတော့ကျွန်တော်သိတယ်သူပြောတဲ့အတိုင်းပြောရင်ပြောတဲ့အတိုင်းလုပ်မယ်ဆိုတော့ကိုစုံမြတ်တော့လို့ဖြစ်တယ်ဒီလိုတချို့တွေ GPS စင်လာရဲ့မလားဒီ GPS စင်လာရှိနိုင်တယ် GPS ဆောင်တစ်ခါပြောင်းပြောင်းနိုင်တယ်လေကျွန်တော်ပို့ဆိုတာက text တာ GPS ကနည်းနည်းလွဲတယ်သူသွားရင်သူသွားတာကျွန်တော်တစ်ခါအတိတ်အိမ်သွားတာအပေါ်နဲ့အောင်နဲ့လွဲနေရစောင့်နေတော့နေမို့သူကအဲ့နံပါတ်ပဲပို့လိုက်တယ်
အာရောက်ဦးတဲ့အိမ်ကိုကျောင်းလေးရောက်ဦးတဲ့ဒီအဲ့ဒီအိမ်ကိုသွားတော့တခြားစီလွှဲနေဆိုတော့ GPS မှာလွဲကောင်းလွှဲချင်းလွှဲလိုက်မယ်လွှဲတာဂျုံမှုလိုက်မယ်တိုးတော့လဲဖျားရင်ကိုမျက်မှောက်ပြုတ်ပြီးတော့ကိုညာအမြင်ပြုတ်ဘူးဖျားရင်ကိုသွားလိုက်ရင်မျက်မှောက်ပြုတ်ပြီးသွားရဆိုလို့ရှိရင်သွားလိုက်ရမှာဖျားရင်အကြံထမြောက်မယ်လို့ပြောရင်အကြံထမြောက်မှာဖြစ်တယ်ဘာကြောင့်သူ့အကြံထမြောက်မှာဖြစ်တယ်ခါကျွန်တော်ရှိတယ်ကျွန်တော်စဉ်းစားရှိတယ်ကိုညာအမြင်ပြုတ်ဘူးသွားလိုက်ဖျားရင်မျက်မှောက်ပြုတ်တယ်အကြံထမြောက်မယ်အောင်မြင်မယ်ဘာလို့အကြံလဲကိုယ့်အကြံလို့ထင်နေလိုက်မယ်ကိုယ့်အကြံအနာအကောင်းနဲ့ထမြောက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာရှိချင်မှရှိမယ် seriously ကိုယ့်အကြံထမြောက်ရင်ဒီနေရာမှာရှိချင်မှရှိမယ်ကျွန်တော်ဖြစ်ချင်တာဒါတွေမဟုတ်တော့ဖြစ်ချင်တာစဉ်းစားထားတာတော့ဒီကျွန်တော်ဒီ US live စဉ်းစားထားတာတခုရှိရယ်ကျွန်တော်တခုပြောပြမယ်သူတို့ကမသိတယ်အခုသိပြီနော်သူပြောပြမယ်ပြောရင်သိပြီအ secret မဟုတ်တော့အဲ့အစားရ secret မဟုတ်ပေါ့ကျွန်တော် chemical engineer ဖတ်တယ်ခုနကလည်းဆရာတေးပြောလို့နည်းနည်းတော့နည်းနည်းဖောက်တယ်ချလိုက် chemical engineer ဖတ်တယ်ဘာကြောင့်ဖတ်ရလဲဆိုတော့ကျွန်တော်ကဆောင်းဖတ်ချင်တာကျွန်တော်ဆောင်းရိုးဖတ်လို့ရတယ်ရှေ့ပြီးတော့ engineer လည်းဖတ်လိုက်ရမယ်ကွာအဲ့မှာရှိတဲ့အဲ့မှာဖြစ်ရင်ဆောင်းဖတ်ဖို့ကကျွန်တော်လိုတဲ့ subject တွေရှိရလေအဲ့အားလုံးကျွန်တော် ACC ယူလိုက်ပြီးလို့ရှိရင် engineer ပြီးလို့ရှိရင်ဆရာဆက်ဖတ်မယ်။အဲလို့တော့ထင်လို့မဖြစ်လာဘူး။တို့တော့ဖျားရှင်ကဟိုဆရာဖြစ်ချင်တဲ့စန္ဒာထက်ပို့ပြီးတော့ဗောနော်။ကို soft plus ကျွန်တော်တခါကိုပြကျွန်တော်ပြောတယ်ဗော။အာချို့တယ်ကျွန်တော်ပြောကြကျွန်တော်စိတ်ကြောင့်တက်ပူတာ။အဲဆရာအဲ့မှာမဖြစ်လို့ဆိုတော့ရန်ကုန်မှာစိတ်ကြောင့်တက်ပူတာဘာမှမဟုတ်ဘာတိတ်တိတ်ထင်ကြီးကြမှာဖြစ်။တိတ်တိတ်ပြောထင်မကြီးကြနဲ့။ဆိုတော့ဖျားရှင်ကျွန်တော်စဉ်းစားကြည့်အော်မသွားပြပြခုနှစ်နှစ်ပါညာဒီမှာ software ကိုစဉ်းစားထက်စားလို့ရှိရင်ဖက်ကျွန်တော်တို့ကိုစုကျေးဇူးတစ်ခုပေးထားရှိတယ်အနာဂတ်ငင်းစုကျေးဇူးဖြစ်တယ်သူလက်ကိုတင်ပြီးတော့သူ့နာမအမည်ပြပြီးတော့အနာဂတ်ငင်းဆိုလို့ရှိရင်ကျွန်တော်ငင်းနေဖို့ပဲလိုတာဖြစ်တယ် yes start စနားရီအများရှိနိုင်တယ်အဲ့တော့ခါကျရင်တော်လေးရမှာမျက်မှောက်ပြတဲ့အကြံထားမြောက်တယ်ဆိုတဲ့အခါမှာကိုယ်အကြံဖြစ်ချင်မှဖြစ်မယ်တေချာထားတော့ဖခင်အကြံတော့ထားမြောက်အောင်မြင်မှဖြစ်တယ်သင်ဟာကိုယ့်အကြံကိုပဲအကောင့်ထဲပေါ်ဖို့စဉ်းစားနေတယ်ဆိုရင်သင်ဟာဘယ်ပြောမလဲဖျားရင်နေခဏနေအောင်ငါ့အရင်အကောင့်ထဲပေါ်လိုက်အောင်မလို့သင်ပြောနေတာပဲဖြစ်လိမ့်မယ်ပြီးတော့ဖျားရှင်မျက်နှာကိုဒရွေးနဲ့ slant twin နေတယ်လို့ဘာလဲ तू ကမျက်နှာအလင်းကိုရှင်းလုပ်ပြီးတော့သူ့အကြံအောင်မျိုးကိုကျွန်တော်တို့ကိုလုတ်ပေးနေတာဖြစ်တယ်ခါကျကျွန်တော်တို့ထင်လို့မဖြစ်လာချင်းရှိရဖြစ်ဘူးလားအတ္တတမှာလေကိုထင်လို့မဟုတ်ဘူးလုတ်တော့လုတ်နေရပဲမဖြစ်လာဘူးအာစီတားလို့ခံစားနေရရာရှိတယ်ခုနကပြောအစောတုန်းကပြောတယ်ငါဘယ်သူမှမပိတ်နိုင်တဲ့တကငါဖွင့်ငါဆောင်းကန်ဘာဖြစ်မှာမထင်လဲနေ့ချောက်ကြိုးရမှာဟောတချို့တကပိတ်ထားတာအဲ့ဒီဟိုဗျာဒိတ်ချန်ခန်းကြီး၃ငွေခွန်းနဲ့မှာပြောတာဘယ်သူမှမပိတ်ဘယ်သူမှမပိတ်နိုင်အောင်ဖွင့်ထားတကရှိတယ်ဘယ်သူမှမဖွင့်နိုင်အောင်ပိတ်ထားရှိတယ်ဘယ်သူမှမပိတ်နိုင်ဖွင့်ထားတာလည်းရှိတယ် yes ဆောရကရင်ပြားပိတ်ထားတကသွားဆောင်းကန်မင်းနေအော်ကျွန်တော်တို့ခါရှိတယ်။အာအတင်းဆလုံးလုံးလုံးနဲ့လုံးပပသွားရတယ်ရှိနိုင်တယ်။ဆိုတော့နာခံတက်ဖို့ပေါ့နော်ပပနဲ့နာခံတက်ဖို့သူဖျက်ချက်ကောင်းကြီးပြပါစေ။ဆိုတော့နာခံခြင်းဟာမေတ္တာပေါ့နော်ချစ်လို့နာခံခြင်းဟာယုံတေလို့နိုင်ငံချင်းမှာဆွံ့လွတ်ခြင်းတွေအများဆွံ့လွတ်ရလိုက်ရတာအများရှိတာပေါ့ကိုယ့်အကြံစီကိုယ့်နှလုံးသားလို့စန္ဒအာကိုယ့်ရဲ့အတွေးခေါ်အများကြီးဆွံ့လွတ်လိုက်ဖြစ်ချင်တဲ့ဟာအရာအများကြီးဆွံ့လွတ်ဆွံ့လွတ်လိုက်ရမယ်တို့တော့လေတေချာတာကတော့ကိုယ်နာခံလိုက်တဲ့အတွက်ကိုယ့်အသက်တာတို့နှလုံးသားအရင်ပြောင်းလဲသွားတယ်ဖြစ်ရှင်ပြတဲ့အရာတွေကိုစပြီးတစ်ခုပြီးတစ်ခုမြင်လာဖို့ကတော့ပထမဆုံးအဆင့် simple step နာခံမှုတော့လို့ရိုးရိုးလေးအရင်စပြီးနာခံတော့ဖြစ်တယ်ကြည့်ဖြစ်အောင်နာခံတာမဟုတ်ဘူးဒါကြောင့်ခုနကတော့ဆရာမ George Meyer တို့ကျွန်တော်စောစောပိုင်းကျွန်တော်ပြောလိုက်ကြတာနားထောင်တယ်လို့ပဲနာခံတဲ့အခါမှာဖျက်အတန်ကြားအောင်နာခံတဲ့အခါမှာကျွန်တော်တို့ဟင်းရွက်ကစွန်းဝယ်တာလဲစပြီးတော့ practice လို့ဖြစ်တယ်အမေဆုံးတုံးကြရမလားအမေဆုံးကဈေးဝယ်လားဝယ်နော်ပေါ်ရနေပေါ်လို့စဝယ်လားဝယ်တယ်ပေါ်တန်းတယ်အမေဆုံး Prime Day 60% off ဝယ်ပြန်ပြန်လို့ရတာပဲဟုတ်တယ်မလားပြန်ပြန်မဖြစ်တာရှိလားရှိပါတယ်ကတော့ဘောနော်ဟိုပပလေးအစားဘောနော်အဲ့လိုမျိုးတကြက်နှစ်ကြက်အစားကျွန်တော်တို့ကဖမ်းပေးတယ်ဆိုတာယုံလားတကြက်နှစ်ကြက်ဖျားရှင်ပြောဟုတ်လားဟုတ်လားတင်းလက်ထဲမှာရှင်းပတ်စံဖျားပေးတာဟုတ်လားတေးကြလားတေးကြလားဒါဆိုဖျားပေးရဲ့ပတ်စံကတကြက်နှစ်ကြက်မတန်ဘူးလားဖျားကြောင်းကတန်းလောက်တော့မှကျွန်တော်ဟာစားပြီးတော့ဟာဒါဖျားပေးမှတကြက်နှစ်ကြက်ဖျားမပေးထားဘူးလားပေးထားတာပဲဒါဆိုဖျားပေးရဲ့ပတ်စံမှန်တယ်ဆိုရင်တင်းတကယ်သဘောယုံကြည်တယ်ဆိုလို့ရှိရင်တကယ်အဲ့လိုယုံတယ်ဆိုလို့ရှိရင်သုံးမယ်ဆိုရင်ဖျားရှင်ကျွန်တော်သုံးလိုက်ရအောင်
ဘာဆိုင်ရဲ့စိတ်သွားမနော်နောက်တော့မဟုတ်လေလို့မရှိတော့ရေးတာမှဘာမှလေလို့မရှိတော့ကျောင်းရင်းလိုက်လို့စုပ်ဝဲထားအများကြီးရှိရေးတာတလုံးမကျင်းတဲ့လို့ကျောင်းနှလုံးဝင်လိုက်တယ်နှုတ်ဝဲပြီးတော့ဈေးသွားလို့ရှိရင်ကုံဝဲအသားဝဲဝဲဝဲထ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 ဲရေးတာပြောင်းထဲထားလိုက်ချက်ဖြစ်လာတော့ကျွန်တော်ခါမချက်ဖြစ်ဘူးမရှိဘူးနောက်ကျောင်းကလေးမွေးလာတယ်အောက်ကျောင်းကမွေးတော့မနာကလေးမွေးတော့အဲ့ဘကလေးဆိုတော့သူဘလုံးမလဲနှုတ်ရီပူတာဟုတ်နှုတ်ရီပြန်ပြီးတော့ခဲရအောင်မယ်လေအဲ့ကျတော့ထုတ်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 ပြန်ထုတ်ပါပြောအဝေးဆွေးဝေးဝေးဆွေးဝေးပေါ့ဆိုတော့အဲ့ကျတော့လိုဖျားရှင်ပတ်ပေးတဲ့ပတ်စံကိုကျွန်တော်ကမဖြုံးဖြုတ်ဖို့ကလည်းအဲ့ဒီတစ်ချက်နှစ်ချက်တန်ခါစပြီးတော့ကျွန်တော်နာခံတက်ဖို့ပေါ့နော်ဒီဘက်မှာ side practice လုပ်အောင်ခဲခဲခိုင်းတာအများကြီးတယ်ဆိုတော့ဟာဟွာစောတော့ရတော့ပပလေးကစွန်းဝယ်ရေးစအမေရိကန်မှာကစွန်းဝယ်နေတာဘဝမှာကစွန်းမှာဘဝမှာကစွန်းတစ်စုံစည်းကိုပေါ့1000လောက်1000ဖြစ်သွားပြီတိလားတိလားတိတယ်မလေးမမခောက်ဆွဲကမမခောက်ဆွဲနဲ့ထမင်းစားလို့မရတော့ဘူးတဲ့ဆိုတော့လက်လုတ်လက်စားတယ်ဈေးအရင်ချီသွားပြီဆိုတော့ကျွန်တော်လည်းဒီမှာဘယ်လိုပြောမလဲအာကိုဖော်ဖော်တီတီဖျားရှင်ပေးတဲ့ပတ်စံတွေကိုပြုံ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 ဆုံးမတုံးမဲနဲ့ပေါ့နော်သုံးတင်းတဲ့အရာဖျားရှင်နဲ့ discuss လုပ်ပြီးတော့ဖျားရှင်က go ဆိုတဲ့ green line ပြရင်သုံးပြီးတော့ပေါ့နော် no လို့ပြောရင်တစ်ချင်းရက်ဖို့ကိုယ့်ရဲ့ပါးစပ်မှာဖျားရှင် sprite ကိုအရင်တောက်ချင်နေတာကိုတော့တိလားကျွန်တော်ဝယ်တောက်လိုက်မှဖြစ်မယ် discount မရှိဘူးထားပါတော့နော်သုံးချက်တန်တန်လည်းတောက်လိုက်တယ် so okay ပတ်စံကြည့်တော့ဖျားရှင်က no လို့ပြောရင်ဒီတစ်ချင်းရက်နိုင်ဖို့ဖျားရှင်ကယူပေးပါစေဒါကျွန်တော်နှစ်ပေတပြားကျောင်းကျော်ပြောနေတာဖြစ်ပေမဲ့ဒီလောက်ကစပြီးနာခံရင်ထားပါတော့အိမ်ဝယ်မယ်ကားဝယ်မယ်အခုအတင်းတော်ဝယ်မယ်ဆိုရင်နာခံခြင်းနဲ့ပတ်သက်ဖျားရှင်က yes လို့စနုံးသားအရင်ရှင်းသွားလိုက် practice ဆိုတာကတည်တည်လေးကစလုပ်ရတာဖြစ်ပါတယ်အကြီးမှစပြီးနာခံလို့ရှိရင်စဉ်းစားကြည့်အိမ်တော်ပြုတ်မယ်အာယူရမယူရလားမသိဟာကိုဘလို့မှခါမမစဉ်းစားဘူးလားအိမ်တော်ပြုတ်ရတော့လွယ်တဲ့ကိစ္စမှမဟုတ်တော့ဘောပေါ့လားအဆင်ပြေမလားမသိနော်ဆိုတော့စပြီး practice လုပ်အောင်သချစ်လို့ပေါ့နော်တည်တည်လေးကစပြီးတော့ဖျားရှင်ချစ်လို့ပတ်သက်ပတ်စံကဖျားရှင်ပေးတယ်ဆိုတာသိကြတယ်အာမလို့ရှင်ငါလောက်ကတနေ့ကိုထားပါတော့တလကို1000ဝဲလောက်ရတာတစ်ချက်တစ်ချက် 0.1% ကွာဘာဒီကစကိုင်းလာထည့်ပြောနေ No အဲ့လောက်ကစပြီးတော့စလုပ်အောင် Yes ရေချောက်ဒီမှာဒီမှာတရဆိုရင်ရန်ကုန်မှာအိမ်တလုံးအောင်ဆောက်လို့ရတယ် Camp ထဲမှာအိမ်တလုံးအောင်ဆောက်လို့ရအိမ်လှူလိုက်လို့ရဆိုတော့စပြီးတော့နော် practice တော့နာခံခြင်းမှာတကူရှိပါတယ်ပြောင်းလဲခြင်းဟာနာခံခြင်းစတာဖြစ်တယ်ဘယ်သူမှမပြောင်းလဲနေဘူးကျွန်တော်စပြောင်းလဲလာမှဖြစ်တယ် Amen နှလုံးသားပြောင်းလဲသွားရင်အလုံးလှလာမင်းအောင်ရှိလို့ဒီဝက်လာအကုန်လှနေရမှာမဟုတ်ဘူးနှလုံးသားအလှပဆုံးကိုဖျားရှင်လိုချင်တာဖြစ်တယ် Yes ဆိုတော့ဘယ်ကနေစမှာဆိုတော့ဒီနေ့ပေါ့နော်နာခံခြင်းကစအောင်ကျွန်တော်နှလုံးသားထဲမှာအပြည့်ပါတဲ့နာခံခြင်းအဖြစ်ကျွန်တော်နှလုံးသားတွေယနေ့ကစပြီးပြောင်းလဲသွားလိမ့်မယ်နှလုံးသားပြောင်းလဲသွားရင်အရာရာလှပသွားမယ်လှပသွားတာမကဘူးကျွန်တော်ဖျားရှင်နာခံခြင်းကြောင့်ပေါ့နော်စဉ်းစားကြည့်နာခံခြင်းဆိုတော့ကိုယ့်တပဲမဟုတ်ဘူးသူများတပဲလေပါတခင်ယေရှုကနာမခံခဲ့ရင်စဉ်းစားကြည့်တော်မသွေးရဘူးတခင်ယေရှုနာခံခြင်းဟာတကဘာတော့ရှိတဲ့နောက်မွေးလာမဲ့သူတွေအထိကယ်တင်ခြင်းဖို့ဖြစ်သွားစေတယ်တော့သင်ရဲ့နာခံခြင်းဟာဆွေစဉ်မျိုးဆက်ကောင်းကြီးဖြစ်နိုင်တယ်ဖြစ်လဲဖြစ်မှာဖြစ်တယ် yes အသင်းတော်လည်းကောင်းကြီးဖြစ်မှာဖြစ်တယ်သင်ရဲ့ဆွေစဉ်မျိုးဆက်ကောင်းကြီးဖြစ်မှာဖြစ်တယ်လို့ကျွန်တော်မြေနေတဲ့မြို့ရွာတိုင်းနိုင်ငံတွေလည်းကောင်းကြီးဖြစ်စေမှာဖြစ်တယ်ဘယ်ကနေစမယ်ဆိုတော့တခြားအသိမစဉ်းစားနဲ့ကိုကနေစမှာဖြစ်တယ်ကိုယ့်ရဲ့နာခံခြင်းနှလုံးသားအပြည့်နဲ့နာခံခြင်းအဖြစ်ယနေ့မှာပေါ့နော်နှလုံးသားပြောင်းလဲပြီးတော့အသက်တာပြောင်းလဲခြင်းအဖြစ်ကျွန်တော်မိသားစုနေတဲ့နိုင်ငံကျွန်တော်ပေါင်းအသင်းတော်ကျွန်တော်တာယာဖို့ပေါ့နော်ပြီးခါမှာလှပါဖို့အတွက်ဖျာရှင်ကလို့ရှိတယ်အရောက်ရှင်ဖျာရှင်အောင်ကြီးပေးပါစေကျေးဇူးတင်ပါတယ်